မင်္ဂလာပါရိုက်ချန်နယ်လေးပြန်နေကြိုးစားပါရစေဒီတစ်ခါဒီဗီဒီယိုလေးမှာတော့တောင်းဆိုထားကြတဲ့မိတ်ဆွေတွေအတွက်အရန်လွယ်ကူပြီးတော့မှအရန်ယူရှင်းတဲ့ကျွန်တော်တို့လျှက်စစ်တန်လိုက်ပြုတဲ့နည်းလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်အဓိကကတော့ဘာမှမဟုတ်လူချိန်နာပါဗျာအဓိကကတော့ဘာမှမဟုတ်လူချိန်နာပါဗျာကျွန်တော်ဒီလျှက်စစ်တန်လိုက်ပြုတဲ့နည်းလေးကိုစိတ်ဝင်စားရစေနော်ကျွန်တော်တို့အတ
ထိတ်မှန်ပါတယ်မှုကလေးကိုဖြုတ်တာဖြစ်ပါတယ်ဒီတန်ချောင်းအစားတခြားဘယ်တန်မစိုးအသုံးပြုလို့ရပါတယ်တန်ချောင်းဖြစ်ရင်ပြီးတော့အသုံးလို့ရပါတယ်ဗျဒါတွေကတော့ကောပါဝါယာလေးပါကျွန်တော်လျှံကူးအောင်အပြင်မှာကျွန်တော်အင်ဆူလေတာကာဝါကုတ်တင်းလုပ်ထားပါတယ်ကျွန်တော်ဒီတန်ချောင်းကိုဒီကောပါဝါယာလေးပတ်မှာဖြစ်ပါတယ်ကောပါဝါယာပတ်ဖို့အတွက်ကျွန်တော်တို့စီစီညီညီလေးဖြည့်အောင်လို့ ကျွန်တော်အရင်ဆုံးကမ္ဘာဝါယာစပ်ပတ်မယ်နေရာမှာစက်ကူတိတ်လေးသုံးပြီးတော့မှကတ်ထားတာဖြစ်ပါတယ်။ဒါလေးကိုကျွန်တော်တို့ကတပတ်ချင်းတရစ်ချင်းတည်တည်ချာချာလေးပတ်မှာဖြစ်ပါတယ်။ကျွန်တော်ဒီကိုလျှက်စစ်လွတ်လိုက်တဲ့အခါမှာပူးလာတတ်တာကြောင့်မို့လို့တခြားတိတ်တွေနဲ့စာရင်ဒီစက်ကူတိတ်လေးကအဆင်ပြေပါတယ်ဗျ။ ပနပပမယ်ဆိုတော့မရှိပါဘူးတန်ချောင်းကိုအပြည့်နီးနီးပက်လို့ရပါတယ်ပြီးတော့အဆုံးမှာလည်းကျွန်တော်တို့ကကောင်မသုံးမဲနဲ့ဒီစက်ကူတိတ်လေးကိုပဲသုံးပြီးတော့မှအထိန်းထားမှာဖြစ်ပါတယ်ပြီးတော့ကျွန်တော်တို့ရှင်းနေတဲ့ဒီကဘာဝါယာအစွန်းတွေကိုလည်းကျွန်တော်တို့ကဖြတ်ထုတ်ပြပါဦးမယ်ကိုလိုတဲ့ပုံစံပေါ့ကိုလိုတဲ့စိုက်ရအောင်ဖြတ်ထုတ်မှာဖြစ်ပါတယ် ရှိရှိကြိုက်တဲ့ဆိုတော့ရှိရှိခြံထားလို့ရပါတယ်ဒါကတော့ကျွန်တော်ကအင်ဆူလေတာကိုမီးနဲ့ရှို့ပြီးတော့မှခွာပစ်တာဖြစ်ပါတယ်ဒါလေးကတော့ငံမှုပိုက်လေးပါငံမှုPVC ပိုက်လေးဖြစ်ပါတယ်ဒီပိုက်လေးကိုကျွန်တော်လျှက်စစ်တန်လိုက်ပြုတ်လုပ်တဲ့နေရာမှာသုံးမှာဖြစ်ပါတယ်လျှက်စစ်တန်လိုက်ပြုတ်တဲ့နေရာမှာကျွန်တော်လက်ကင်နေတဲ့သုံးမှာဖြစ်ပါတယ်အရင်ဆုံးကျွန်တော်တို့ခလုတ်ဖွင့်ပိ
ไหมพี่วิสุยจันทร์ดีตะเข้ด้วยนายบูด้วยจันทร์ว่าดีพี่วิสิไปกูต้องบ่งบ่งนับบ่งแล้วกูลีทบีมาพี่บาร์เลยตาลีอยู่เลยยินดีจันทร์ลีทบนายบูด้วยมากายินพี่บาร์ไหมဒီမှာကပေးထားတဲ့နေရာကိုကျွန်တော်လွှမ်းနဲ့တိုက်ပြီးတော့မှထုတ်ပြမှာဖြစ်ပါတယ်ဒီလိုပုံစံလေးရပါတယ်ဗျကျွန်တော်တို့နောက်ကနောက်ပိုင်းကိုလည်းကျွန်တော်ကဖြတ်ထုတ်မှာဖြစ်ပါတယ်ဖြတ်ထုတ်ဖို့အတွက်မာကာလေးရေးပေးလိုက်ပါတယ်ဒီလိုပုံစံလေးရပါပြီဒီလိုပုံစံလေးဆိုရင်ကျွန်တော်လက်ကင်သုံးပြုလို့ရပါပြီဒါလေးရတော့လီသီယံတက်ခဲလေးပါထုံးစံတိုင်းကျွန်တော်တို့ခဲကျွေးမှမို့လို့အဲကော်ပါကလီနဲ့အရင်ဆုံးစားပါတယ်ကော်ပါစားပြီးရင်ကျွန်တော်တို့ခဲကျွေးပါမယ်ကျွန်တော်ခဲကြီးဆော်တဲ့နေရာမှာဘဲဟာဝဲစော်စော်အရင်ဆုံးကျွန်တော်ကော်ဘတ်နဲ့စားမယ်ကော်ဘတ်စားပြီးသွားပြီဆိုရင်ကျွန်တော်ဒီထင်းရှုစီတုံးမယ်ထင်းရှုစီတုံးပြီးမှခဲစော်မှာဖြစ်ပါတယ်ဒါမှသာကျွန်တော်တို့ခဲစော်တဲ့ခါမှာခဲဆွဲမှာလည်းဖြစ်ပါတယ်ပြီးတော့ကျွန်တော်တို့ဒါလေးကိုစပြီးတော့မှတက်စင်ကြည့်ပါမယ်အရင်ဆုံးခလုတ်လေးနေရာကိုကျွန်တော်ရင်စားတက်ပါမယ်ဒါကတော့2ပင်းစုတ်ကလေးပါအစင်းရပါပြီပြီးတော့ကျွန်တော်တို့တက်ခဲတက်ပါမယ်ဒါပေမဲ့တက်ခဲကိုကျွန်တော်မတက်သေးပါဘူးအရင်ဆုံးຢာကြည့်ပါမယ်တက်ခဲကိုကျွန်တော်တို့ဝါယာလေးတွဲมาဖြစ်ပါတယ်ခလုတ်ကိုတွဲဖို့အတွက်ခလုတ်ကိုလမ်းပြီးတော့มา join ဖို့အတွက်ဝါယာဆက်တာဖြစ်ပါတယ်အရင်ဆုံးကျွန်တော်တို့ခလုတ်ကလေးကိုအရင်ဆုံးစပြီးတွဲပါမယ်
ตะกะรอจรโจนี่อุ๊ผัดပြီးတော့มาจ้าเนี่ยมาคลုတ်တက်တဲ့ตဘောပါပဲเนาะเดจูนี่ตะชောင်းတက်ပါမယ် ပြီးတော့จูนเนี่ยတက်ပါအောင်မယ် ตามိုင်းเนี่ยမှာတက်တာဖြစ်ပါတယ် ဒါဆိုရင်တော့ကျူနီရောနှစ်ကိုတက်ပြီးတော့ပါပြီခလုတ်လေးတက်ပြီးတော့ပါပြီ lithium battery lithium battery charger le ba chuno takhe ko tong pi de kha ma chuno a pyan twin mo twet da le u tat ma phit par de tat khe ma chuno lo yin song ko ne kat ma phit de twet jaw mo lo ko swe aw chuno lo sin ya le de phit aw kat ji ne chit da phit par de di ma chuno fire u du ko ko tong pi lo ma di charger ka kle ko kat ma phit par de ဒီကကလေးတွေနေရာကမှာအသုံးဝင်အောင်မလို့တစ်ခါဝယ်သုံးလင်းကားကက်လောက်တော့တစ်ခါတည်းဝယ်ထားသင့်ပါတယ်အဆွေရပါပြီပြီးတော့ကျွန်တော်တို့ဒီ charger ကက်ကိုလည်းတွဲပါအောင်မယ်ကျွန်တော်ဒီနေရာမှာ battery အတွက် ဒါကဘက်ထရီရဲ့ plus နေရာကိုကျွန်တော်တို့ကျူးတစ်ချောင်းနဲ့တွဲတာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ဘက်ထရီရဲ့ minus နေရာမှာကျွန်တော်တို့တွဲဖို့အတွက်ကျူးတစ်ချောင်းတွဲတာဖြစ်ပါတယ်ပြီးတော့လီသီယမ်ချာချာကက်ကလေးမှာကျွန်တော်တို့ plus နေရာမှာ b plus နေရာမှာအဲကျွန်တော်တို့အပေါင်းကျူးတွဲမှာဖြစ်ပြီးတော့မှာ b minus နေရာမှာကျွန်တော်တို့နှုတ်ကျူးတွဲမှာဖြစ်ပါတယ် ဒါတော့ B+နေရာမှာတွဲရတာဖြစ်ပါတယ်။ဒါဆိုရင်ရပါပြီ။ကျိုးရီရှီလို့နေရင်လည်းကျွန်တော်တို့ကဒီမှာစက်ကူတိတ်လေးကိုပဲသုံးပြီးတော့မှကတ်မှာဖြစ်ပါတယ်။ ကြပါပြီဒါဆိုရင်တော့ကျွန်တော်တို့ဒီလျက်စစ်တန်လိုက်လို့ဖို့လျက်စစ်တန်လိုက်အတွက်လက်ကင်လေးရပါပြီပြီးတော့ကျွန်တော်တို့အနီးနဲ့ဝါယာတွေကိုကျွန်တော်တို့ကြီးနှံထုတ်ပါမယ်ဒီနေရာမှာကျွန်တော်ဝါယာကျူးတောင်းတောင်းလေးသုံးတာပိုးစင်ပြပါတယ် ပြီးတော့ထုံစံတိုင်းကျွန်တော်တို့ကထင်းရှူစီတို့မဲ့ခဲကြွေးထားပါမယ်။ဒါပြီးဆိုရင်တော့စောစောကကျွန်တော်တို့ပြုတ်ထားတဲ့ကျွန်တော်တို့တန်လိုက်ဖြစ်စီတဲ့ကွိုင်လေးကိုကျွန်တော်တို့တက်ပါမယ်။ ပေါင်းနှုတ်စိတ်ကြိုက်တက်လို့ရပါတယ်။ဒါဆိုရင်တော့ကျွန်တော်လျက်စစ်တန်လိုက်ကလေးရပါပြီ။ဒီမှာဆိုရင်ကျွန်တော်အနီမှာခလုတ်ကလေးဖြတ်ပြီးတော့မှတက်ထားပါတယ်။နောက်မှာကတော့အနက်ကျူမိုင်းနဲ့ကျူတက်ထားပါတယ်။ ပြီးတော့အပေါင်းမှာဖြတ်ပြီးတော့မှခရုတ်တက်ထားတာနေပြီးတော့ခရုတ်ဖွင့်လိုက်တာနဲ့ကျွန်တော်အနီနဲ့ဒီကျွန်တော်ကွိုင်မှာလာပြီးတော့မှလျှက်စစ်လာပြီးတော့စုံမှာဖြစ်ပါတယ်လျှက်စစ်စီးစင်းမှာပေါ့အဲ့ဒါပြီးတော့ကျွန်တော်ဘက်ထရီသုံးပြီးတော့အားကုန်သွားတယ်ဆိုရင်တော့ဒီလီသီယမ်ချာချာကက်ကလေးနဲ့ဘက်ထရီကိုအားပြန်သွင်းမှာဖြစ်ပါတယ်ကဲကျွန်တော်လျှက်စစ်တန်လိုက်လုတ်ပြီးပြီးဖြစ်တဲ
ကပ်ပါတယ်ကျွန်တော်တို့ထပ်ဆန်းကြည့်ပါအောင်မယ်ဒါလေးကတော့တန်တူလီမုဆာလေးတွေပါနောက်ကျွန်တော်တို့စောစောကပြုလုပ်ထားတဲ့လျှက်စစ်တန်လိုင်းနဲ့ကျွန်တော်တို့ကတ်ကြည့်ပါမယ် ဒီမှာကျွန်တော်လျှက်စစ်ပိတ်ထားတဲ့ဆိုရင်ခလုတ်ကိုပိတ်ထားတဲ့ဆိုရင်ကျွန်တော်တို့မကပ်ပါဘူးဘယ်ရမှဒီလိုမကပ်ပါဘူးအဲ့တော့ကျွန်တော်တို့ခလုတ်ကိုဖွင့်ပြီးတော့မှကတ်မကတ်ဆန်းကြည့်ပါမယ်ခလုတ်ဖွင့်လိုက်ပါပြီမကပ်ပါတယ်တန်လိုက်ဖြစ်နေတန်လိုက်ဖြစ်ပြောင်းသွားပြီးတော့မှကျွန်တော်ကတ်တာဖြစ်ပါတယ်ပြီးတော့ခလုတ်ပိတ်လိုက်တဲ့ခါမှကတ်ထားတဲ့အရာချက်ချင်းပြန်က
That's why you know, I'm aware, I'll wear a good, yes, it's not likely, Pululu Yaware. Tilias it and ugly with Gibioma, Tausura Mesuile. Jinet net the jali melu timare. Chape and a bisimzu cabare. Going up, you point high, Buvara. General Abian Dunji Babe, Adwin in Yamale, General Ponga Dune, the Chaja Kaunewe, Adwin Mapibare. That's me, Mini Libyari Mare, that's me, Awen Mare. Tigelu Abi Davisino, me saying Lina Mapibare. ဒီဗီဒီယိုကြည့်ပြီးတော့မှဒီနေ့နှစ်သက်ကြလိမ့်မယ်လို့ထင်ပါတယ်အဲဒီကလေးလို့ဒီဗီဒီယိုလေးနှစ်သက်ကြရဲဆိုတော့ likely ပေးခဲ့ပါအောင်ဗျဒီကလေးလို့နှစ်သက်ဘူးဆိုရင်တော့ unlikely ပေးခဲ့ဖို့မမေ့ပါနဲ့နော်အားလုံးကိုထူးပဲကျေးဇူးတင်ပါခင်ဗျ